ကျွန်တော်ပြောတာချင်းလေအဲ့လိုပြီးခင်ဗျားတို့ကဟိုဒုံဝါကြီးတွေလေတနိုင်ငံလုံးဒုက္ခရောက်နေတဲ့ကိစ္စချင်းမှာခင်ဗျားတို့ကပတ်စံလာကောက်သေးတယ်ဆိုတော့အစိုးရကတရားဝင်မပုတ်နေပြည်တော်စုအဆင့်မပုတ်နေရှိတဲ့အသင်းဖွဲ့နော်အလကအပရိချာအသင်းဖို့ကျွန်တော်ပြောနော်ပြည်တော်စုမပုတ်နေအသင်းရှိတဲ့အသင်းနော်ပရိဒတ်လုံးနေဆိုနားလဲလေဗျာသူတဲ့ဒုက္ခရောက်နေတာတော့ဒီလန်တရားချင်းလေးကိုပြောဆိုကဲဒီကဲစေကာကြီးကျွန်တော်ကတော့လုပ်တယ်ဆိုတမန်ပြည်သူကားလေးဆိုခင်ဗျားတို့ဘယ်တော့လုပ်မလဲအဲ့ဒါကိုပြောချင်တယ်မဟုတ်ပါဘူးဆရာလေဆရာလေအဲ့ဒါကိုပြောတဲ့ရှင်ကြီးလေးနေဒီနေ့ညပိုင်းလေးတစ်ဖက်ကတော့ထုံးစံတိုင်းပဲနောက်ဆုံးသိရတဲ့သတင်းတွေကိုတက်နိုင်တယ်လို့ချင်းချုံးမိတော့ဖတ်ပြမှာမယ်ပရမဟုံးဆုံးကျွန်တော်သတင်းကောင်းတစ်ပုဒ်ကတော့အောက်တိုဘာလ9ရက်နေ့ကျွန်တော်မနေ့ပိုင်းမှာပဲခူးတိုင်းတဲကုန်းမြို့နယ်ညောင်ကုန်းအုပ်စုရွာသိကုန်းရွာမှာအချမ်းဘက်ဖက်စစ်စစ်ကိုတက်ကိုသတင်းပေးပြီးတော့ပြည်သူတွေကိုကျွန်တော်တို့နေမျိုးမျိုးဖြင့်ဖိနှိပ်နေတဲ့ဂျမဆိုးသူကိုတဲကုန်းမြို့နယ်ဘာကဘတော်လိုင်းရဲဘော်များကပြစ်ခတ်တိုက်ခိုက်ခဲ့ရာနေရာမှာတွင်ပေါ်ချင်းပြီးတိတ်ဆုံးခဲ့ကြောင်းသိရှိရပါတယ်တိတ်ဆုံးသွားတဲ့ဂျမဆိုးသူဟာအချမ်းဘက်စစ်တပ်နဲ့ရဲများထံကိုသတင်းပေးပြီးတော့ရွာသိကုန်းရွာသွေးမှာနေထိုင်နေပြည်သူများကိုနေမျိုးစုံဒုက္ခပေးခြင်းကြောင်းပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းကိုတဲကုန်းမြို့နယ်ဘာကဘမှာတာဝန်ရှိသူပါရန်ကုန်ခေတ္တကိုပြောပြထားပါတယ်ဆိုတော့အချမ်းဘက်ဖက်စစ်စစ်ကိုတက်ကိုဒီလိုမျိုးကျွန်တော်နေမျိုးစုံသတင်းတွေပေးပြီးတော့ပြည်သူလူထုပေါ်နှိမ့်ဆက်ညှဉ်းပန်းနေတယ်နောက်ထပ်အုပ်ကြီးလည်းဒါမျိုးတွေမင်းတို့ကြည့်တာမင်းတို့စစ်တုံတပုတ်တွေသွားရလမ်းဒီလမ်းမရှိတယ်ဆိုတော့အဲ့တော့ဂျမဆူသူကတော့မရေပြူကိုကျွန်တော်ဇောက်ထိုးဆင်းသွားတဲ့သတင်းပါပဲဒုတိယကျွန်တော်သတင်းပုတ်ကတော့ဒီသတင်းကတော့ကျွန်တော်လှိုင်းဖုံးကတင်ထားတာပါတော်တော်လေးကိုစိတ်မကောင်းဖြစ်စရာသတင်းပါပဲအဲ့ဒါဘာလဲဆိုတော့မန္တလေးတိုင်းဝင်းကြီးချုပ် NND ဒုတိယဥက္ကဋ္ဌဒေါက်တာဇော်မြင့်မောင်မန္တလေးစေယုံမှာသတင်းလေးမင်းမျောနေပြီးတော့အကြမ်းဖက်ဖက်စစ်စစ်ခွဲအုပ်စုကအချင်းထောင်ကနေလူငယ်ငွင့်ကိုလာရောက်ပြီးတော့ဖက်ပြရဆိုတဲ့သတင်းပါပဲညနေပိုင်းမှာကလေးကအဲ့စေယုံကြီးမှာသတင်းလေးမင်းမျောနေတယ်လို့သိရပါတယ်လေအော်တိုဘားလား9ရင်းနေညနေပိုင်းကလေးကဒီလေးလေးမင်းမျောနေရဲ့ဒေါက်တာဇော်မြင့်မောင်ကဒီကနေ့အော်တိုဘားလား6ရင်းနေညနေပိုင်းခီကိုသတိပြန်လဲမလာသေးဘူးလို့လည်းသတင်းမီဒီယာသိရပါတယ်အဲ့တော့စေယုံကြီးထဲမှာဒီလေးလေးမင်းမျောနေတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုအာဏာသိမ်းစစ်အုပ်စုလက်အောက်ခံအချင်းထောင်ကနေလူငယ်ချမ်းသာကွန်ကိုလာရောက်ပြီးတော့ဖတ်ပြသွားတယ်လို့လည်းသိရပါတယ်ဆိုပြီးတော့လှိုင်ဖိုးတော့ကျွန်တော်တင်ပေးထားပါတယ်ဒီသတင်းမှန်ကန်တယ်ဆိုရင်တော့ဆရာအမြန်ဆုံးပြန်လဲကြားမှာလာပါဆိုလို့ကျွန်တော်ဒီနားနေဆူတော့မိတယ်တော်လေးကိုကျွန်တော်စင်ကုန်းဖြစ်စရာသတင်းပါပဲတတိယကျွန်တော်သတင်းပုတ်ကတော့အချမ်းဘက်စစ်ကိုဆိုတော့ဒီကနေ့လဲကျွန်တော်လာရှုမြို့လာရောက်ပြီးတော့ဘုံနေထပ်ပြီးတော့ကျင်းပြန်ပါတယ်တေဘောလွယ်ချံရာကိုလေချောင်းပြည့်ကျွန်တော်ဘုံကျင်းမှုမှာပြည်သူတို့ဒဏ်ရပါတယ်ဆိုပြီးတော့ခေတ္တမီဒီယာဖော်ပြလာပါတယ်တဆင်ထဲမှာပဲအုပ်ဖို့မြို့နယ်ဂမုံရေလောင်တမန်ကိုတက်လာတဲ့စစ်ခွေတပ်ရှေ့ပြေးစစ်ကြောင်းနေကင်းတော့စစ်တပ်ကိုတိုက်ခိုက်မှုမှာစစ်ကောင်စီတပ်သားလေးဦးတိတ်ဆုံးပါတယ်ဆိုပြီးတော့တဆင်ထဲမှာခေတ္တမီဒီယာဖော်ပြလာပါတယ်ဒီနေ့အပြည့်စုံကျွန်တော်ဘေးနားမှာခြံပေးထားပါတယ်ဗီဒီယိုဖိုင်လေးနေရှေ့သွားမှာဆိုလို့ပါနောက်ထပ်ကျွန်တော်သတင်းတစ်ခုကတော့ ARV တိုင်းမှာဒကောင်စင်းမေကွန်းလာမဖြေပါကအရေးယူပါမယ်ဆိုပြီးတော့ချင်းချောင်းနေပါတယ်ဆိုပြီးတော့ DBB ကလည်းဖော်ပြလာပါတယ်ဘလို့အရေးယူမလဲတော့မသိဘူးလေအုတ်ချုပ်ရင်မှုတွေကချင်းချောက်ပြီးတော့ခေါ်တာဒကောင်စင်းမေကွန်းလာဖြေဖို့ခဏလာဖြေခိုင်းတာပေါ့လေဘာဖြစ်သွားမှလဲပြောတာမလိုင်းကျွန်တော်တို့ဖမ်းဆီးအရေးယူမယ်ပေါ့တကယ်ကိုမလွယ်ပါဘူးလေစိန်မှုရိုင်းမှုတွေကလာပြောတာပါဆိုပြီးတော့ DBB ကကျွန်တော်တင်ဆက်ပေးထားပါတယ်သတင်းပြည်စုံလည်းကျွန်တော်ဘေးနားမှာခြံပေးထားပါတယ်အဲ့တော့တစ်ဆက်တည်းမှာပဲစစ်ကောင်စီတကောင်စီကောက်ယူမှုကိုနီးမျိုးစုံပြင်တိုက်ဖြတ်ရန်အမေရိကန်ရောက်မြန်မာများကကျွန်တော်ဆန္ဒပြနေပါတယ်ဆိုပြီးတော့ People's Supreme ကတင်ပေးထားပါတယ်ဆန္ဒပြမြန်မာများကငါတို့အနာဂတ်ငါတို့ဆုံးဖြတ်မယ်ဟုတရားမဝင်အတုအယောင်ရွေးကောက်ပွဲလူလူအားနဲ့တိုက်ဖြတ်ကြအဆုံးသတ်အောင်ဝဲစီကိုလူလူလှမ်းနေတဲ့တက်ဆုံဖွင့်ပြီးတော့ရွက်ကုန်လွှင့်ချမယ်တတန်နေကြီးတချီတဲ့ယုံဒီလိုမျိုးကျွန်တော်တို့စာသားများကိုကန်ဆောင်ပြီးတော့ကျွန်တော်ဆန္ဒတွေထုတ်ဖော်ခဲ့ပါတယ်ဆိုပြီးတော့ကျွန်တော်ဘေးနားမှာဓာတ်ပုံတွေကျွန်တော်ခြာပေးထားပါတယ်အဲ့တော့ကျွန်တော်နောက်မှာအယူဆုံးကြည့်ရမယ့်ဗီဒီယိုကတော့စစ်တုံပန်းဘူကြီးကပြည်သူကိုတတ်ဖြတ်အိမ်များမင်းရှို့ဖျက်ဆီးခဲ့ကြောင်းကိုဝန်ခံပြီးတော့နားလေခွင့်လို့ရမြစ်တာရက်ခံထားပါတယ်ဆိုပြီးတော့ဘုဒ္ဓရှင်ကျွန်တော်စစ်ကြောင်းဟာတင်ပေးထားတဲ့ရုပ်သံဗီဒီယိုကကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာကျွန်တော်ကျန်းမ်းဝင်မှန်းကြီးကိုတက်ကွန်လေးလေးဝီအောင်လို့ဖြစ်ပါတယ်ကျွန်တော်မိခင်တန်းကြီးကဖမအသုံးအကူပြသာတတ်ဖြစ်ပါတယ်ကျွန်တော်တက်က36နဲ့ပါလူကြီးဖြစ်ကြောင်းပါတော့ပြောတခုတာဝန်ထမ်းတော့တက်ခွဲမှုနော်ကျွန်တော်တော့ပါဘရူရမှာရော်လန်ရှင်လေးကြီးမှာလည်းဟာဒီခေါ်တိုင်းတော့ပါင်းနေရသားပြည်သူတွေကိုဟိုတက်ချက်ခဲ့ပါတယ်ပြီးတော့ပြည်မပြည်သူအိမ်တွေကိုလည်းမိရှုဖြစ်ကြီးခဲ့ပါတယ်ရတော့လည်းလမ်းကြောင်းသွားအချိန်မှာလည်းပြည်내ပြည်သူအိမ်တွေကိုမိရှုဖြစ်ကြည့်ခဲ့ပါတယ်။ဒီတွေကျွန်တော်မှအပြည့်ရှိကြောင်းဝန်ခံပါတယ်။ဒီတွေအများပြည်သူများအနေဖြင့်ကျွန်တော်ဘော
ဘာလဲခွင့်လည်းပြီးဖို့လေးတန်ရက်ခံတောင်းမှာဘုရားစကားပြောတာကြားရင်နော်ဒီကတော့ကျွန်တော်ဒီလက်ရှိအနေထားပါဒီရောက်နေတဲ့အနေထားနေထားဆိုရင်တော်များအဆင်ပြေဘူးညာအဆင်ပြေတယ်ပြီးတော့ဒဏ်ရတဲ့အခွင့်အရေးကိုကျွန်တော်ကပထမချက်သစ်တာလည်းရှိပါတော့နော်သစ်နိုင်ဆုံးလေးကြည့်လေးနေတယ်အဲ့ဒါစိတ်ချတာဟုတ်ဒီကကျွန်တော်ချူကြတော့ပါပေါ့သိရငွေလေးကလေးတွေဆိုတော့ဟိုကျွန်တော်တို့လိုသိပြီးတော့မှထိန်းသိမ်းမရှိဘူးเต็มชื่อตัวอ่ะตัวหนูดูเสร็จแล้วว่าตัวหนูว่าชื่อเดี๋ยวกูซื้อซ่าได้เพียโหเลยโหดไม่ทิ้งไหนเลยป่ะไม่ทิ้งไหนเนี่ยจองอายุเวรนี้ป่าเลยติจีบ้านเนี่ยชื่ออ่ะป่าแล้วป่ะเดี๋ยวอ่ะนี่เนี่ยคนละปีแล้วป่ะชอบชูไม่ดีทีนี้ชื่อนี่มาเยเกนก็ยาอยู่อยู่ป่ะนอกเนี่ยมาอยู่ป่ะไม่ส่งแกมีได้ตัวนี้จะมีแกอ่ะดิနောက်အောင်မလို့တော့ပါဘူးလို့ဝေဖန်ကလေးယူရပါတယ်ဘုမဆောက်ချိုးอ่ะတော့ကျွန်တော်တို့ဒါကတော့ဘူးတိစစ်ကြောင်းွာဒီနေ့မှာကျွန်တော် paper spray ရဲ့ဒင်းလို့ကျွန်တော်ပြန်ပြီးတော့ share ပေးတာပါကဲတော့ကျွန်တော်ကြားတဲ့အတိုင်းပဲဒီခွေးတောင်းသားကျွန်တော်စစ်ခွေးကူမှာဖန်စီအိုင်းမှာဗာစကားပြောလို့ကြားရင်တော့ပြည်သူလူထုတွေကိုကျွန်တော်တတ်ဖြတ်ခဲ့ပါတယ်ကျေးရွာတွေကိုကျွန်တော်အိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ပါတယ်ဒီကောင်လေးအမျိုးကောင်းသားသမီးတွေကိုလည်းဗနေရောက်လို့ကျွန်တော်မရင်းချင်းစောက်ကားယူသွားရည်လည်းမသိဆိုတော့ကူမပြည်သူလူထုကိုခွင့်လုပ်ပါဆိုတော့ခွင့်လုပ်ပါဆိုတဲ့စကားတစ်ခုနဲ့ငါတို့ပြည်သူလူထုကမကျေနပ်ဘူးနော်ဒါကကျွန်တော်တော်လိုင်းရဲဘော်တွေကဂျနီဘာကွန်ဗင်းရှင်းကမင်းတို့ကိုထင်းထင်းဆောက်ရှောက်ထားတာမလို့မယုံကြည်ပြည်သူလူထုကိုအကြည့်လိုက်အကောင်အယူချတာတခြားမဖြစ်ကြိုက်သူလူပြောဆိုတော့ခွင့်စကားပြောရတာလုံးချင်တယ်လုံပြီးကမှကျွန်တော်တို့ကိုခွင့်လုပ်ပါဆိုတော့ကျွန်တော်ကဟိုမြင်ရကြားတာဘယ်လိုပြောမလဲကျွန်တော်ပါစကမမရန်နေဆဲပြီးတော့မယ်အဲ့တော့ကျွန်တော်နောက်မှာဆက်ပြီးတော့ကျွန်တော်အချမ်းဘက်ဖက်စစ်စစ်ခွေးတက်ကအဲ့ဒါဘယ်နေရာလဲဆိုတော့လူမှုကယ်ဆယ်ရေးကားတွေကိုပါတယ်ဂိတ်ကြီးတွေအဆမတန်တောင်းနေလို့ဒီကုန်းမိထီလာအမြန်တမ်းတိုးခေကပတ်စံနေကောင်းနေပါလေဆိုပြီးတော့တရံကိုတန်းတင်မီလာလေးဗီဒီယိုဖိုင်လေးကိုကျွန်တော် credit ပေးပါတယ်အဲ့တော့ဒီဂိတ်ကကောင်းမှန်းတယ်ကျွန်တော်လူမှုကိစ္စရေးကားသမားရေးနဲ့ကျွန်တော်စကားအခြေတင်များလာတဲ့ဗီဒီယိုပါကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်တောက်ယူရလားไอ้เราไม่ได้เป้นี่เราแสดงหาแล้วเจ้าไอ้โหเกเรก้าบ่เมียนมาနိုင်ငံလူမှုကိစ္စရေးဖွဲ့ရကားလေးဒီမှာစိုက်ပေါ်ကြီးတက်တာမမြင်ဘူးလားอืมဒီဘဲပြန်လာတဲ့ဟာကဲသေးပြန်လာတဲ့ကားတွေစိုက်ပေါ်ကြီးကတာတနိုင်ငံလုံးသွားလာတာအကုန်လုံးရနေတာမရအောင်ဆိုတော့ဘာလဲပြောအဲ့ဒါဆက်ဆက်ပြောလားဟိုမှာရှင်းပါလေနှစ်စီးသွားပြီးသွားပြီးဘယ်လိုသွားလို့မရအောင်ကျွန်တော်တို့လာပြောရအောင်တော့တနိုင်ငံလုံးဖက်တနိုင်ငံလုံးပြက်ပြီးသွားပြီးခမရတော့ကဲတကယ်ရောက်မှမရအောင်ဆိုတော့ကဲကြည့်ကြအောင်ဗျာဒီဂိတ်နှစ်ရှင်းငါကြည့်တနိုင်ငံလုံးရေဘဲကဲသေးကားတွေကိုဘေးမသွားဘူးတဲ့ဘယ်လိုပြောစမ်းမဖတ်တော့ဘူးလားစမ်းမဖတ်တော့ဘူးလားခမရဒီကောင်လည်းကြည့်ဦးပုံမှန်လည်းမိသားနေတဲ့ပစည်းလုံးမှာကြုံကဲသေးကတ်ထားတာရော့ဆူးလောကတ်တာလူမှုကဲသေးလည်းကတ်ထားတယ်ဒီကောင်ဘေးမပြတ်ဘူးဆိုတော့ခမရတွက်ကြည့်လေအေးမင်းပြောတာပဲလေခမရကိုယ်တိုင်ပြောတာပဲလေဟုတ်ကဲ့ကျွန်တော်ပြောရဲကျွန်တော်လူကြီးအေးမင်းကြည့်ကြအောင်ခမရတွက်ကြည့်လေခမရကဘသူစင်နေပါစဉ်းစားလေဒီကားလေခမရဗုဒ္ဓဘာသာမဟုတ်ဘူးလားတနိုင်ငံလုံးဒုက္ခရောက်နေတာခမရနားမလည်ဘူးလားအဲ့လောက်တော့လူကြီးကပြောရင်တော့ခမရလို့နည်းနည်းပါပြောရမှာပေါ့စောက်သေးပြီကြည့်အောင်ပြောစမ်းတော့ဒီမှာစားလဲကတ်ထားတယ်ဟောကဲသေးပြန်လာတော့ကားမဟုတ်လဲကြည့်ရုံနေဗျာခမရတော့ပေးမဖြတ်ဘူးဆိုတော့အဓိပ္ပာယ်မကြည့်တာဟောလာဟောလာလာပြီးပတ်သက်ပတ်သက်ပေးဦးတဲ့ပေးမဖြတ်ဘူးတဲ့ပတ်သက်ပေးရမယ်တဲ့ကျွန်တော်လာပြောတယ်ဟောကဲသေးကောင်နည်းစားတတ်ဘူးလားနည်းစားတတ်ဘူးလားမာရရဲ့ရောဘာမှနစီတော့သွားပြီလေနစီတော့သွားပြီလေဗျာကဲသေးကနစီတော့ထွက်သွားပြီအဲ့လောက်တော့ခမရဗမာလူမျိုးမဟုတ်ဘူးလားအဲ့လောက်မကြိုင်းနဲ့လေခမရခွင့်ပြခမရခမရလူသိစိတ်တဲ့ခမရဗုဒ္ဓဘာသာဗမာလူမြန်မာလူမျိုးခမရကနိုင်ငံလုံးရေရင်ပတ်ကြိမ်ပြန်လာတဲ့ချိန်မှာခမရအဲ့လောက်တော့လူသိနားမလည်ဘူးလားကလေးကနားမလည်နဲ့နားမလည်ပြန်တော့နားမလည်ဗျာဒီခိမ့်ပါဆိုပြီးဒီဟုတ်ကားတွေကိုနားမလည်ဘူးဆိုရင်ခမရတို့ဒီမှာမထားနိုင်လူတဲ့လူတဲ့လူတွေထင်လို့မဟုတ်ပြောရတယ်လူတဲ့လူပြောဒီစိုက်ကြီးကတ်ထားတယ်လေဗျာဒီမှာရယ်ဆူးဆိုတဲ့ကားကြီးကတ်ထားတယ်ဗျာဒီကားကြီးဒီရောင်ကြီးနဲ့ဗျာဒါကဲသေးကံဖို့လို့ဘာကားနဲ့ပြောပြောပြောကျွန်တော်အပြင်ကားဆိုလည်းမပြောလို့ပြောဒီကားတော့တော့ဒီစီလို့ကြည့်တဲ့တနိုင်ငံလုံးမှာဒီကားကတော့ခမရတို့ဝါပြတဲ့ဆိုတော့ခမရတို့ပတ်သက်မရှိဘူးသိန်းထောင်ကြည့်လို့ကလူတိုင်းကားတဲ့မင်းမပြတ်ဘူးဒီကဲရအကိုပြောရတယ်ကျွန်တော်အခုတနိုင်ငံလုံးကကဲသေးဖွဲ့တဲ့အားလုံးရှိတယ်ကျွန်တော်ပြေးမှာရော့ရော့ဘလို့ယူလိုက်ရော့ရော့ယူလိုက်ယူလိုက်ယူလိုက်မပေးလိုက်မယ်ကျွန်တော်သိန်းထောင်နဲ့ကြည့်ပြီးယူလာတာခင်ဗျားတို့ယူလိုက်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 ပြဿနာမရှိယူလိုက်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 ပြဿနာမရှိယူလိုက်ပေးတယ်ယူလိုက်ကိုမကိုမခင်ဗျားတို့ကဲယူလိုက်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 ပြဿနာမရှိဘူးเนาะယူလိုက်ပြဿနာမရှိဘူးယူယူအကုန်လုံးပတ်သက်ပေးရလို့ဘာမှယူကျွန်တော်တို့ကတနိုင်ငံလုံးကတရားဝင်မပုတ်နေအပီတော်စုအစင်မပုတ်နေရှိတဲ့အသင်းဖွဲ့เนาะအလကအာဖရိကအသင်းဖို့ကျွန်တော်တို့เนาะပီတော်စုမပုတ်နေအသင်းရှိတဲ့အသင်းเนาะပရိုက်တာလုံးနေဆိုနားလဲလေဗျာ
တူတဲ့ဒုက္ခရောက်နေတာတော့ဒီလမ်းတရားချင်းလေးကိုပြောဆိုကဲဒီကဲစေကားကြီးကျွန်တော်သားတော့လုပ်တယ်ဆိုတန်မှန်ပြည်သူကားတယ်ဆိုခင်ဗျားတို့ဘယ်တော့လုပ်မလဲအဲ့လိုပြောချင်တယ်တော့ပါဘူးဆရာလေဆရာလေအဲ့လိုပြောတဲ့ရှင်ကြီးလေးကြီးကျွန်တော်ပြောတာအဲ့လိုအဲ့လိုကြီးကြတော့ဒီဘွားကလာလုံလောအကြီးကြီးလေးကြာမှန်တယ်လေပရိုက်တယ်လို့မှန်တယ်သူအဲ့လိုကြီးကျွန်တော်ပြောတာကြည့်ကျွန်တော်ကားပုံကကဲစေကားရုံမထွက်ဘူးလားပြောမထွက်ဘူးလားပြောအပေါ်ပြောချင်တယ်ဟိုသူမသိအောင်ကျွန်တော်ကားရုံကမျိုးကားရုံကိုခေါ်လိုက်ပါသူဘာလို့ဟိုတဖဲတော်နန်းပုံစပ်ပြီးတလဲလူကတော့ကြောက်ဆက်တယ်ကျွန်တော်ပြောချင်တယ်အဲ့လောက်ကြီးခင်ဗျားတို့ကဟိုကဒုံလွားကြီးတွေလေတနိုင်ငံလုံးဒုက္ခရောက်နေတဲ့ကိစ္စချင်းမှာခင်ဗျားတို့ကပတ်ဆက်လာကောက်သေးတယ်ဆိုတော့အစိုးရအစိုးရကိုနေဟုတ်တယ်လေအထိပ္ပယ်မှမရှိရရတယ်ကျွန်တော်လည်းတကွာတက်ဆက်ခဲ့ကိုကျွန်တော်တို့ဟိုဝါကြီးရုံကြောင်းကြီးတော့တိုင်ပါရုံကြောင်းကြီးတိုင်ပါခင်ဗျားတို့ကိစ္စကိုကျွန်တော်လိုက်ဝင်လာပြီးသားနိုင်မော်ဒီတင်လာပြီးသားတနိုင်ငံလုံးတော့ကျုံးလေဟိုမှာပြိမ့်ပါနာမည်မှတ်လာလိုက်နာမည်မှတ်တယ်လေဟုတ်တယ်လေရှင်းရှင်းလေးခင်ဗျားတို့သိပေမရှိတဲ့ဟာကြီးကိုခင်ဗျားတို့ကဒီကမှတ်တယ်လေဒီလောက်လူမကယ်သေးကတော့ခင်ဗျားတို့ကဟိုတောက်တယ်ရုံကြောင်းကြီးတိုင်ပါပြိမ့်ပါနာမည်မှတ်လာဟုတ်တယ်လေသိပေမရှိတော့အာကြီးကိုခင်ဗျားတို့တွေ့ကြည့်လေတမန်ကားတစ်စီးကိုကျွန်တော်မပြောလို့ဘူးတော့တမန်ကားတော့မပြောလို့အဲ့နဲ့ကိုလိုနဲ့ပန်းချာအမေကလည်းနားလည်းပြီးနားလည်းပေးရအောင်ဗျာနားကကိုမနားလည်းနားလည်းပေးရအောင်ခင်ဗျားဗျာကျွန်တော်ကားယူနားလည်းပေးသေးရတာကျွန်တော်ပြောတာရှင်းရှင်းလေးကိုကိုဘိုးလေးတော်တော်လူကြီးခေါ်ခိုင်းလိုက်မယ်ကျွန်တော်နားပေးသေးရလားကျွန်တော်ပြောတာရှင်းရှင်းလေးကဲတော့ကျွန်တော်မောင်မားတွေမြန်မာတွေ့ရတဲ့အတိုင်းပဲဒါကတော့ကျွန်တော်ကတော့ပြန်ပြီးတော့ share ပေးတယ်ဒီတင်ပေးတဲ့အကူကိုတိုင်းဗီဒီယိုပိုင်းပြန်ဖြုတ်ချသူမှကျွန်တော်ပြန်ဖြုတ်ကြမယ်ကဲတော့ဘလောက်ထိအောင်လူပွားွားလဲဒီကျွန်တော်အချမ်းဘတ်စစ်ကွန်စီလက်အောက်ကကျွန်းသမောင်းဒီဂိတ်တွေဟာဒါကဲစေးကတော့မှအဲ့လိုတောင်းတာတော့ပြည်သူကားဆိုရင်တော့မပြောနဲ့တော့ဗီဒီယိုဖိုင်ထဲမှာလည်းအကိုကိုတိုင်းပြောသွားတယ်လူမှုကဲစေးကားမှာတစိမ့်တွေလည်းပါတယ်ဒီကားကမြန်မာနိုင်ငံမှာလည်းဒီလိုကားမျိုးကပုံမှန်ကားဆိုရင်မှားကောက်တာကျွန်တော်မပြောဘူးလက်ခံတယ်အခုကတစိမ့်တွေအကုန်လုံးပါရသားနဲ့ဟိုမှာအချိန်မီသွားပြီးတော့ရေးပေးကိစ္စတွေသွားပြီးတော့ကုညီရမယ်ကိစ္စကိုရှေ့ကားနှစီလှုပ်ပေးပြီးတော့ဒီကားထဲမှာဒီဂိတ်ကိုတားပြီးတော့ပတ်စံတောင်းပြီးတော့အထက်လူကြီးကိုလှမ်းပြီးတော့ဟိုမှာဘေးနားရက်ပြီးတော့စောင့်နေရဲဆိုတော့ဘလောက်ကြီးလူပါသွားလဲဆိုဗီဒီယိုဖိုင်ထဲမှာဒီဟာမိုင်းနဲ့ဟိုဂိတ်ကကောင်နေဓာတ်ပုံတွေပါတယ်ဆိုတော့ကဒီကိကဘယ်ကိလဲဆိုတော့တီကုံမိထီလာအမြန်လန်းတိုးကိကပတ်စံနေမရိယာကောက်နေပါလေဆိုတော့တရံဝန်တိုင်းတင်ပြီးလို့ကျွန်တော်ပြန်ပြီးတော့ share ပေးတာပါဒါမျိုးဂိတ်တွေလည်းမြန်မာနိုင်ငံအနှံ့ပြားမှာကျွန်တော်ရှိပါတယ်လူငွေကားမသိကျွန်တော်ဟိုဘက်ကကဲစေးကားမှမသိဆိုတော့ ARV တိုင်းမှာဆိုအများဆုံးပဲကျွန်တော်စီခွေးနဲ့ရဲခွေးနဲ့ပေါင်းပြီးတော့လည်းဘက်ကတက်လာတဲ့လူဆိုပတ်စံကျွန်တော်မရိယာကောက်ခံတဲ့ကိစ္စတွေကျွန်တော်ရှိဦးမေးတွေပို့လာတယ်မနေတော့ပါအဲ့တော့ကျွန်တော်နောက်မှာဒါကျွန်တော်တို့ဟိုတော့ကဦးရဲမင်းဦးနဲ့မင်းစီမကျွန်တော်ဗျူလာတဲ့ဗီဒီယိုဖန်လေးပါပဲ။ဦးရမူးပြန်ပြီးတော့ပြောပြမှာပဲကျွန်တော်အမေစုကိုပို့ပြီးတော့တနားစိတ်ကြီးပို့လာတယ်ပေါ့နော်။အဲ့တော့ကျွန်တော်နောက်မှာဗီဒီယိုဖန်လေးကျွန်တော်3မိနစ်စာလောက်ရှိတယ်။ပြီးမှပဲကျွန်တော်နောက်ဆုံးပိတ်တပုတ်နေတဲ့ဟိုအမျိုးရုပ်လင်မယားမြောက်ပဲဗီဒီယိုဖန်လေးနဲ့ကျွန်တော်အဆုံးသတ်တယ်လက်ဆက်ပြီးတော့ကြည့်လိုက်ရအောင်။တော့တောင်ဆန်းစုကြည်ကနေပြီးတော့ဥဆောင်ပြီးဆောင်ရွက်နေတဲ့အလုပ်ငန်းကြီးရှိတယ်။နိုင်ငံတစ်ခုလုံးမင်းရဲ့နေကြုံလာတဲ့ကိစ္စမျိုးတွေကြုံလာတိုင်းမှာသူကရှေ့ဆုံးကနေထွက်ပြီးတော့အခါစီခံတော့တချို့ဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့ ICJ ကိစ္စဆိုရင်အဲဒီတခြားနိုင်ငံအောင်သွားပြီးတော့တရားရင်ဆိုင်တဲ့ကိစ္စပြီးဘာဖြစ်မလဲဆိုတော့ဘူးမှမှန်းလို့မရဘူးအဲ့ဒီချိန်မှာဥပဒေအရတခြားတရားရုံးတရင်ကနေတခြားပုံမှန်တစ်ခုနဲ့ဆွဲလိုက်ပြီးတော့အချိန်မီဖမ်းလိုက်လို့ရတဲ့အချိန်မျိုးမှာရှိတယ်နိုင်ငံတိုင်းဝန်ကြီးတွေကနိုင်ငံဒီမှာဘယ်နိုင်ငံကိုဝဲသွားသွားသူတို့ကိုအရေးပြူပါဘူးဆိုတဲ့သဘောတူညီချက်တွေရှိတယ်ဒါပေမဲ့ဒီပြီးခဲ့တဲ့တစ်ခေါက်သွားလာမှာတော့အဲ့သက်ဆိုင်ရာနိုင်ငံကမပေးဘူးဘာလို့မပေးလဲဆိုတော့နိုင်ငံတိုင်းဝန်ကြီးအနေနဲ့လာလေတာမဟုတ်ဘူးသူတို့နိုင်ငံအဖိတ်ထားတာမဟုတ်ဘူးအမှုလာရင်ဆိုင်တာဖြစ်တဲ့အတွက်အဲ့ဒီကိန်းလို့ပေးပါဘူးလို့ကျွန်တော်တို့ကြောင်းပြန်ခဲ့တာရှိတယ်ဆိုတော့အဲ့လိုမျိုးမပေးဘူးဆိုရင်ကျွန်တော်တို့ရဲ့ကောင်းဆောင်ကတခြားနိုင်ငံမှာအချိန်ကြီးဖန်ခံလာရနိုင်တယ်အဲ့တော့အားလုံးကဝိုင်းတာမတော်စင်မှာမတော်ပါနဲ့ဘာဆိုနိုင်ငံမှာကောင်းဆောင်တယောက်တခြားနိုင်ငံမှာအကြောင်းတစ်ခုအကြောင်းဖိင်းဖိင်းခံနေဒီနိုင်ငံကိုဆက်ပါတာအလုပ်ကလေးရှိနေတယ်ကျွန်တော်ကောင်းဆောင်ဟုတ်ဘူးသူမထွက်မပြင်းဆိုင်ဘူးချင်းဆိုင်ပါလေသူမထွက်မပြင်းရှင်ဘူးပြင်းရှင်ပါလေဒီနိုင်ငံမှာရှိတဲ့အခုငွေတမားကြီးကြံနေတယ်အစိုးရဖွဲ့ချက်တွေဒီလူတွေကနိုင်ငံကိုကောင်းကောင်းဆက်ပြီးထိနိုင်မှာပါသူကတော့ဒီပြဿနာကိုသူကိုယ်ထွက်ပြင်းရှင်မရဘူးအထူးဖြင့်ကမ္ဘာမျက်နှာစာမှာထွက်ရှင်ရဖြစ်တဲ့အတွက်တာမန်လူတယောက်ထွက်ပြီးပြင်းရှင်အဲ့ဒီပြင်းရှင်ချက်လူတွေကစိတ်ဝင်စားစားနားထောင်ကြမှာမဟုတ်အရေးလောက်ကြမှာမဟုတ်မြန်မာနိုင်ငံကိုဆွဆွဲတယ်မြန်မာနိုင်ငံကလာဖြည့်ရှင်းသွားတယ်ဒီလောက်သတင်းကောင်းစင်တော့ပဲစိတ်ဝင်စားမှာလို့တောင်ဆန်းစုကြည်ကိုယ်တိုင်ဖြည့်ရှင်းတယ်ဆိုတော့သူပြောတဲ့စကားလုံးတစ်လုံးချင်းကိုကဘာကသတိထားပြီးဖတ်လာအဲ့ဒီချိန်ကျွန်တော်တို့ဖြည့်ရှင်းချက်ဒီကဘာကိုဖြည့်ရှင်းပြီးသားဖြစ်သွားတယ်ကဘာကောင်းဆောင်မျိုးကဘာနိုင်ငံသားတွေရောအားလုံးစီဒီလင်းစားရောက်သွားတယ်ဒါကြောင့်ကိုယ်တိုင်ဖြည့်ရှင်းပါဖြစ်လာတဲ့အန္တရာယ်အားလုံးရင်းဆိုင်ပါမယ်လို့ဆုံးဖြတ်ပြီးရှင်းဆုံးအောင်ပြောခဲ့ဆိုအဲ့ဒီလိုမျိုးလုပ်နိုင်တဲ့အဲ့ဒီလိုမျိုးဥဆောင်မှုပြီးနေတဲ့ကောင်းဆောင်ရှိနေတယ်ဆိုတော့ကျွန်တော်ဘာပြပြတာဒါနိုင်ငံပြန့်တယ်လို့နေတဲ့တစ်သက်ကလည်းမ
ါတီရဲ့ပုံရိပ်ကိုတက်စီအဲ့တဲ့ကျွန်တော်တို့က2020ကိုပဲရနေတယ်2015နဲ့မကွာနိုင်ဘူးလို့ကျွန်တော်တို့ပတ်သက်တယ်နောက်တစ်ခါအခု COVID-19 ဖြစ်တဲ့အချိန်ဒီကုဆက်ရောဂါနဲ့ပတ်သက်ပြီးကိုယ်တိုင်ဘယ်လိုအလွာပေါင်းစုံကိုတွေ့နေလဲစကားပြောနေလဲဆိုရှိပြီးတော့တခါပြီးကြဗီဒီယိုရိုက်ပြီးမှပြတာမျိုးမဟုတ်ဘဲနဲ့တခါလဲပြောတခါလဲ live လွှင့်တာမျိုးပေါ့ဆိုတော့လူတွေရဲ့စိတ်ထဲမှာပုံပြီးခံစားရဟာတို့ရှိမှဥဆောင်နေလူရှိတယ်အတို့ရှိမှာကာဝယ်ပေးတဲ့လူရှိတယ်။အဲကာဝယ်ပေးတဲ့လူကလည်းစကလုံးအလှလေးတွေပြောတော့တာမဟုတ်ဘူး။တကယ်လူတွေအားလုံးအလွတ်လုံတဲ့လူတွေအလွာပေါင်းဆောင်တဲ့လူတွေအဲ့လူအားလုံးနဲ့တွေ့ဆုံပြီးဒီလူတွေရဲ့အကြံဉာဏ်တွေဒီလူတွေတောင်းဆိုချက်တွေကိုနားထောင်ပေးနေတာ။အဲဒီလူတွေကတို့ကိုစားသွားပြောပေးနေတဲ့လူတွေဒီလူခံစားချက်ပြည်လူစုမှာဖြစ်ပါတယ်။အဲဒါလေးကလည်းကျွန်တော်တို့ပါတီရဲ့ပုံရိပ်မှာကျတော့ပုံရိပ်ရပုံရိပ်တက်တယ်နော်။အဲ့တော့ဒီလူအချက်လက်တွေပေါင်းဆောင်လာတဲ့အချိန်မှာကျွန်တော်တို့ပါတီရဲ့တွက်ချက်မှုအရကျွန်တော်တို့ဒီရုပ်ောက်ပွဲကိုယုံကြည်မှုရှိရှိနဲ့ဝင်ပြိုင်တာပဲဖြစ်ပါအနိုင်မိမစိန်ကတဖက်ဖက်နဲ့ရှေ့အကောင်မလဲမသိဘူးကြောက်အကောင်မလဲမသိဘူးဘာဖြစ်လဲပဝင်းကျင်ကြီးတစ်ခုလုံးကပျက်စီးသွားတဲ့အတွက်တကယ်လို့သာပဝင်းကျင်ကကောင်းနေမယ်ဆိုရင်အဲ့ဒီမိမစိန်ကတဖက်ဖက်နဲ့လုံနေရင်ပဝင်းညာချိရမယ်ဟာဟိုမှာလာပြီဟိုမှာတွေ့လားဟိုမှာလေတခုမကြီးလားတွေ့လားတွေ့လားတွေ့လားဟိုမှာယောက်ျားတခုကြီးလေဟုတ်တယ်သူမိမမှာစတော့ပြန်တူလားအဲ့ဒီမျိုးလုံးတန်တွေကိုမခံနိုင်တာနဲ့အဲ့ဒီမိမဆိုင်တွေကမှပန်ရဲဘူးခိုးတော့ခိုးထားတယ်ဒါပေမဲ့တိမ်တိမ်ငယ်ငယ်လေးတိမ်တိမ်ငယ်ငယ်လေးဟိုနားမှာလည်းလူတော်မတို့ဒီနားမှာလည်းလူတော်မတို့ဟာအဲ့ဒီမှာဆာညီမင်းတို့ကြောက်လာပါပြီဆိုဆာညီမင်းတို့ကဆွတ်တဲ့အဆုပ်လေးနဲ့တမောင်အင်းကြီးနော်နော်လေးနဲ့ဟာဆာညီမင်းတို့ကြိုးတဲ့လူတွေအများကြီးပဲဘာဖြစ်လို့လဲဆာညီမင်းတို့ကဆာကြီးဆရာချမ်းတော့မချမ်းတော့ဘူးဒါပေမဲ့ကိုသိခါရှိတယ်ကွာအဲ့ဒီချိန်မှာဆိုင်တွေကလည်းလူကဝင့်နေရမှာခိုးတော့တိုင်းပြည်ကဆိုင်တွေကမော့မော့ဆွတ်တဲ့အဆုပ်လေးနဲ့ကောင်ဝင့်နေရမခိုးရကောင်ဝင်နေရခိုးရကောင်ထောင်းတော့ထောင်းတော့ကျွန်တော်ပြောတဲ့အတိုင်းပြက်နေတယ်ဆိုတော့နော်ဆရာပြောရတာအမှန်တွေပါပဲနောက်ဆုံးကအပိုင်းလေးကိုကျွန်တော်ပို့ပြီးတော့ကြိုက်ပါတယ်ဗီဒီယိုဖိုင်ကျွန်တော်တို့ edit လုပ်ထားတဲ့အကိုကိုလည်းကျွန်တော်ဒီနေ့ကနေ credit ပေးပါတယ်အမေဆူကလက်ထက်တော့ကဓာတ်ကိုကတ်နေရတဲ့စောက်ခေါမှကျွန်တော်ဂျူဂျူကခုမှသူ့ယောက်ျားတခိုးရဲ့အရှိန်နဲ့ထောင်းတော့ကျွန်တော်ဖြစ်လာတဲ့ဗီဒီယိုဖိုင်လေးနဲ့ပဲအမျိုးယုံလင်မယားနှစ်ယောက်ပဲဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်တာလေဆိုတော့ကဒီနေ့ညပိုင်းလေးကတော့ဘောမနေဗီဒီယိုဖိုင်ပါပဲနေကျွန်တော်ရှာဖို့လိုရတဲ့ဗီဒီယိုဖိုင်လေးနဲ့ပဲတက်နိုင်ကြလို့တော့ကြိုးစားပြီးတော့တင်ဆက်ပေးရပါမယ်။တင်းကြီးခံပြီးတော့ချိန်ပေးကြပါဦးလို့ပြောနေထုံးစံနိုင်ပဲ။မနေ့ကကြာမှာပဲနောက်ထပ်သတင်းကောင်းဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါဦးမယ်လို့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဖြင့်။